မင်္ဂလာပါကျွန်တော်ရော်နီဆန်းလွန်ပါကျွန်တော်ဆိုင်းမြတ်တန်ထက်မြန်မာပြန်ပေးထားတဲ့စစ်နှစ်ငင်းချမ်းရေးဆိုတဲ့စာအုပ်ဖတ်ပြတာဒီကနေ့အပိုင်း67အခန်း9ပါဘိုဂူချာရိုဗိုဒေတာသည်မင်းသားကြီးဘိုလကွန်စကီ၏ပိုင်စားနေမည်ဖြစ်တော်လဲမင်းသားကြီးသည်ထိုဒေတာသို့လာရောက်နေထိုင်ခြင်းမပြုဘဲကိစ္စအဝဝကိုအဝေးမှသာစီမံခန့်ခွဲအုပ်ချုပ်ခြင်းပြုခဲ့သည်ထို့ကြောင့်ဘိုဂူချာရိုဗိုရှိမြေကျော်များသည်၎င်းတို့၏သခင်ကိုကောင်းစွာတည်ကျွမ်းခြင်းမရှိကြချေ။မင်းသားကလေးအင်ဒရေရောက်လာသည့်အခါတွင်မှ၎င်းတို့၏သခင်ကိုတွေ့ဘူးမြင်ဘူးလေတော့သည်။ထိုဒေသရှိမြေကျော်များသည်တောင်ကရုံးဒေသရှိမြေကျော်များကဲ့သို့မဟုတ်ဘဲအသွင်အပြင်စိတ်သဘောထားခြားနာကြ၏။စကားအပြောအဆို၌၎င်းဝတ်စားဆင်ရင်မှု၌၎င်းအပြုအမူ၌၎င်းတပါးသာဖြစ်လျက်ရှိ၏။၎င်းတို့ကိုအရှိတ်ဘက်မြက်ခင်းလွင်ပြင်ဘက်မှကြေးတော်သားများဟုခေါ်ကြ၏ထိုမြေကျော်များသည်ကောက်သိန်းခြင်းရေကန်တူးခြင်းတူးမြောင်းဖောက်ခြင်းစသည့်ကိစ္စများပေါ်လာလျင်လှုပ်အားကိုရန်အတွက်တခါတရံတောင်ကရုံးသို့လာရောက်လေ့ရှိကြ၍အလုတ်ကိုမခိုမကက်ကြိုးကြိုးပန်းပန်းလှုပ်တတ်ကြ၏ထိုခါ၌မင်းသားကြီးဘိုလကွန်စကီသည်ထိုမြေကျော်များကိုသဘောကျ၏ထိုရာတွင်ထိုမြေကျော်များမှာအလုတ်ကိုကြိုးစားသလောက်စိတ်နေစိတ်ထားအပြောအဆိုရိုင်းဆိုင်ကြမ်းတမ်းကြသဖြင့်မင်းသားကြီးဘိုလကွန်စကီသည်၎င်းတို့ကိုနှစ်သက်ခြင်းမရှိလာချေဘိုဂူချာရိုဖို့တို့မင်းသားကလေးအင်ဒရီရောက်လာပြီးနောက်ညချွန်များအတွက်ကြောင်းများနှင့်ဆေးရုံများစောက်ပေးခြင်းသီးစားကလျှော့ပေါ့ခြင်းစသည့်ပြုပြင်မှုများကိုပြုလုပ်ခဲ့တော်လေထိုမြေချွန်များ၏စိတ်နေသဘောထားမှာနူးညံ့သိမ်မွေ့ခြင်းမရှိယုံမျှမကပို၍ပင်ရိုင်းဆိုင်ကြမ်းတမ်းလာကြသေး၏ကောလာဟာလာတရင်အမျိုးမျိုးလဲထိုမြေကျွန်းများကြား၌ပေါ်ပေါက်လျက်ရှိပေ၏၎င်းတို့အလုံးကိုကော့ဆက်မြင့်တက်ထဲတွင်စစ်သည်အဖြစ်သွတ်သွင်းတော်မည်ဟု၎င်းဘာသာတစ်ခုသို့သွတ်သွင်းတော်မည်ဟု၎င်း1998ခုနှစ်ဇာပရင်ဤပြန်တန်းနှင့်ပေါ်လပရင်ဤကျန်းသစ္စာကျင်းဆိုချက်အရ၎င်းတို့အားမြေကျွန်းအဖြစ်မှဘေးမဲ့လွတ်ခြင်းကိုမြေရှင်များကကန့်ကွက်လျက်ရှိသည်ဟု၎င်းနန်းချ၍အသက်ခံရသူတတိယမြောက်ပီတာဘရင်ကြီးသည်လက်ရွာဆန်ခြင်းမရှိပဲခွန်နှစ်အတွင်းချင်းနှံပြန်၍တက်လိမ့်မည်ဟု၎င်းထိုအခါအားလုံးကိုလွတ်လပ်ခွင့်ပေးတော်မည်ဟု၎င်းကောလာဟာလာများဖြစ်ပေါ်လျက်ရှိ၏စစ်ပွဲကြီးနှင့်တကွဘိုနာပတ်အကြောင်းကိုမူကား၎င်းတို့သည်ရေရာစွာနားလည်ခြင်းမရှိကြဘဲဘိုနာပတ်သည်ဒိဋ္ဌိတကတွန်းဟု၍၎င်းအန်တီခရစ်ဟု၍၎င်း၎င်းသာဆိုးမိုးပါကကဘာကြီးပျက်စီးတော်မည်ဟု၍၎င်းနားလည်လျက်ရှိကြ၏ဘိုဂူချာရိုဘိုဒေတာတဝိုင်း၌ဘရင်မင်းမြတ်ဤပိုင်စားရွာကြီးများနှင့်မြေရှင်ပဒေသရစ်များဤပိုင်စားရွာကြီးများရှိကြ၍၎င်းဒေသမှမြေကျော်များသည်တိစားကားကိုလျှော့ပေါ့ပေးကြကလွတ်လပ်စွာအလုံးလုံးနိုင်သည့်အခွင့်အရေးများရှိကြ၏မြေရှင်ပဒေသရစ်များတော်၎င်းစပေဘဟုတုတအနည်းငယ်ရှိသည့်မြေကျော်များတော်၎င်းမရှိကြသည့်အတွက်ထိုဒေသတစ်ဝိုက်ရှိမြေကျော်များမှာယခုခေတ်လူများနားမလည်နိုင်အောင်ပင်လုံမင်းစွာအယူသီးကြ၏ဥပမာပြရလျင်လွန်ခဲ့သောအနှစ်20လောက်ကထိုဒေသရှိမြေကျော်များသည်မြေတို့မြေပုံစိတ်ကူးပေါက်လာကြသည်မသိရေကြီးရာမျက်နှူရာဒေသများရှိသည်ဟုဆိုကအရက်တပားသို့အစုလိုက်အပြုံလိုက်ပြောင်းရွှေ့ခဲ့ကြဘူး၏ဘိုဂူချာရိုဘိုမြေကျော်များအပါအဝင်မြေကျော်ရာပေါင်းထောင်ပေါင်းများစွာတို့သည်၎င်းတို့ကျွဲနွားတရိတ်ဆန်များကိုရောင်းချကာတောင်ပိုင်းသို့အိမ်တောင်လိုက်ပြောင်းရွှေ့သွားခဲ့ကြလေသည်ငှက်များသည်ပင်လယ်တစ်ဖက်ကမ်းသို့ကူးခတ်၍အတိုက်အအုံပြောင်းရွှေ့သွားကြသည့်ဤသူ၎င်းတို့သည်လည်းတာမယာများကိုခေါ်ဆောင်ကာမိမိတို့ရောက်ဖူးခြင်းမရှိသောဒေသများသို့လဲရန်ကြီးများဖြင့်ထွက်ခွာသွားခဲ့ကြလေသည်တချို့ကလည်း၎င်းတို့ကိုယ်ကိုကျွန်ပိုင်ရှင်ထံတွင်ငွေနှင့်ရွေးနှုတ်၍ထွက်သွားကြသည်တချို့ကလည်းတိတ်တဆိတ်ထွက်ပြေးကြသည်အတန်ကြာသောအချို့သည်အဖမ်းခံရကပြစ်ဒဏ်စီရင်ခြင်းခံကြရ၏အချို့လည်းစိုက်ဘီးရီးယားသို့နယ်နှင်ခြင်းခံရ၏အချို့လည်းလမ်းတွင်ပင်ငတ်မွတ်ခြင်းအေးအမိခြင်းကြောင့်တေကျပျက်စီးကြ၏အချို့လည်း၎င်းတို့ဘာသာပြန်ရောက်လာကြလေသည်ဤသို့ဖြင့်မြည်သည့်အကြောင်းမျှမရှိဘဲအစုလိုက်အုံလိုက်ပြောင်းရွှေ့သွားကြပြီးမြည်သည့်အကြောင်းမျှမရှိဘဲပြန်လာခဲ့ကြပြန်သည်ဤသို့သောအယူသီးမှုများသည်ယခုထက်တိုင်ဘိုဂူချာရိုဘိုမြေကျွန်းများထဲတွင်အမြင့်တွယ်လျက်ရှိပေသေးသည်1822ခုနှစ်၌ထိုအယူသီးမှုများသည်ဘိုဂူချာရိုဘိုကျေးလက်မြေကျွန်းများထဲ၌ပေါက်ကွဲပွင့်အံထွက်တော်မည်ကဲ့သို့ရင့်မာလျက်ရှိခြင်းကိုသေချာစွာလေ့လာကြည့်ရှုကတွေ့မြင်ရမည်ဖြစ်ပေသည်မင်းသားကြီးဘိုလကွန်စကီကန်တော်မကုံမီကလေးတွင်တောင်ကရုံးမှဘိုဂူချာရိုဘိုသို့ရောက်ရှိလာသည့်စည်ရင်တိုင်ချုပ်အယ်ပါတစ်သည်ဘိုဂူချာရိုဘိုကျေးလက်မြေကျွန်းများသည်
တောင်ကတော်မှမြေကျွတ်များကဲ့သို့မဟုတ်ဘဲတမှုထူးခြားကလှုပ်လှုပ်ရွရွဖြစ်လျက်ရှိခြင်းကိုသတိပြုမိ၏။မိုင်60အချင်းဝက်ရှိတောင်ကတော်ဒေသတွင်မိတင်းနေထိုင်ကြသောမြေကျွတ်များသည်စစ်ဤအန်ဒရယ်ကြောင့်ရွာများမှအစုလိုက်အုံလိုက်ပြောင်းရွှေ့လျက်ရှိကြခြင်းတွင်ဘိုကူချာရိုဘိုကျေးလက်ရှိမြေကျွတ်များကပြောင်းရွှေ့ခြင်းမပြုဘဲပြင်သစ်တပ်များနှင့်အဆက်အသွယ်ရယူကာပြင်သစ်စာရွက်စာတမ်းများကိုဝေငှဖြန့်ဖြူးလျက်ရှိသည်ဟုကြားသိရလေသည်။အယ်ပါတီ၏တစ္ဆာရှိသောတပည့်များထံမှကြားသိရသောသတင်းများအရကျေးရွာများတွင်အတော်အတန်ဩဇာတိတ်ကမရှိသည့်ကပ်ဆိုသူလယ်သမားတဦးသည်ချောလှဲလိုက်သွားရမှရွာသို့ပြန်ရောက်လာပြီးနောက်ရုရှားကော့ဆက်တပ်များကကျေးရွာများကိုဖျက်ဆီးလျက်ရှိကြောင်းပြင်သစ်တပ်များကမူကျေးရွာလူတို့အားမြေတို့မြအန်ဒရယ်မပေးချောင်းဖြင့်တဲ့လေဝါဒဖြန့်နေသည်ဟုကြားသိရ၏။တနေ့ကလည်းလေသမားတယောက်သည်ပြင်သစ်တပ်များသိမ်းပိုက်ထားသောဘီလိုခိုဗိုရွာမှပြင်သစ်ဗိုလ်ချုပ်တို့ကထုတ်ပြန်သောကြေညာချက်များကိုယူဆောင်လာသည်ဟုအယ်ပါတစ်ကြားသိရ၏။ထိုကြေညာချက်၌ပြင်သစ်တပ်များသည်ကျေးရွာလူတို့ကိုမြေတို့မြအန်ဒရယ်ပြုမည်မဟုတ်ကြောင်း၎င်းတို့ထံမှပစ္စည်းများကိုအဖိုးအခပေး၍ယူမည်ဖြစ်ကြောင်းပါရှိသည်ဟုဆိုလေသည်။ထိုလေသမားသည်မိမိ၏မြင်းစာကောက်ရိုးများရောင်းချ၍ရခဲ့သည့်ဒင်ကားတရာဘိုးရှိသောငွေဆက်ကူများကိုပင်ထုတ်ပြသေးသည်။စင်စစ်၌၎င်းငွေဆက်ကူများမှအတုများဖြစ်သည်ထိုထက်အရေးကြီးသောအချက်တည်းရဲ့ရှိသည်ထိုနေ့နနက်ကအယ်ပါတစ်သည်ကျေးရွာလူထုကြီးကိုစင့်ဆိုကာထိတ်ထားသခင်မကလေးမေရီ၏ပစ္စည်းများကိုဘိုကူချာရိုဘိုမှရွှေ့ပြောင်းရအတွက်လဲအဆင့်ခိုင်းလေသည်ထိုချိန်၌ကျေးရွာသားများသည်အစီအဝေးများကျင်းပကထိုနေရာမှပြောင်းရွှေ့ခြင်းမပြုရန်ဆုံးဖြတ်ကြသည်ဟုကြားရ၏မင်းသားကြီးဘိုလကွန်စကီကန်တော်ကုံသည့်ဩဂုတ်လ15ရက်နေ့၌သူကောင်းမျိုးနွယ်များ၏နာယကသည်ဤနေရာတွင်လုံခြုံမှုမရှိတော့သည့်အတွက်မင်းသမီးကလေးမေရီအားအမြန်ဆုံးပြောင်းရွှေ့ရန်တိုက်တွန်းခဲ့လေသည်။ထိုနေ့ကြော်လွန်သည့်တိုင်ပြောင်းရွှေ့ခြင်းမပြုပါကမိမိတွင်တာဝန်မရှိတော့ကြောင်းဖြင့်လည်းပြောကြားခဲ့၏။မင်းသားကြီးဘိုလကွန်စကီကန်တော်ကုံသည့်ညနေ၌ထိုပုဂ္ဂိုလ်သည်နောက်တစ်နေ့ဇာပနာအခမ်းအနားကျမှလာတော့မည်ဟုပြောဆိုကာပြန်သွားလေသည်။ထို့ရာတွင်သူကောင်းမျိုးနွယ်များ၏နာယကပုဂ္ဂိုလ်သည်ဇာပနာသို့လည်းမလာနိုင်တော့ချေ။ပြင်သစ်တပ်များသည်မမျော်လင့်ဘဲခြိတက်လာကြပြီဖြစ်သည့်အတွက်အဖိုးတန်ပစ္စည်းများကိုတဲဆောင်ကအိမ်သူအိမ်သားများနှင့်အတူကြတော်တော်ပါထွက်ပြေးသွားခဲ့လေပြီ။ဘိုကူချာရိုဘိုကျေးလက်ကိုနှစ်ပေါင်း30လုံးလုံးကြတော်အမည်ရှိကျေးရွာလူကြီးကအုပ်ချုပ်လာခဲ့လေ၏။မင်းသားကြီးဘိုလကွန်စကီသည်ကြတော်အားကြတော်ရူရှကာဟုချစ်စနိုးခေါ်လေရှိသည်။ကြတော်မှာအရွယ်ရောက်သည်နှင့်မုတ်စိတ်ဖားဖားကြီးများပေါက်လာခဲ့သည့်စိတ်ကျန်းလူကျန်းလေသမားကြီးဖြစ်၏။ကျွန်တော်သည်ယခုအသက်60ကျော်၍80တွင်းရောက်လာသည့်အထိမုတ်စိတ်တပင်တလေးမြဖြူခြင်းမရှိ၊တွားတစ်ချောင်းကျိုးခြင်းမရှိဘဲအသက်30ရွယ်လူတစ်ယောက်ကဲ့သို့တန်ဆွမ်းကျန်းမာလျက်ရှိပေသေးသည်။ကျွန်တော်သည်အခြားသောလယ်သမားများနှင့်အတူရေကြီးရာမျက်နှာရာသို့ရွှေ့ပြောင်းသွားခဲ့ပြီးနောက်ပြန်ရောက်လာခဲ့သည်တွင်၎င်းအားမင်းသားကြီးဘိုလကွန်စကီကဘိုကူချာရိုဗိုကျေးရွာလူကြီးအဖြစ်၎င်းဆယင်းတိုင်းအဖြစ်၎င်းခန့်အပ်ခဲ့ရာ23နှစ်လုံးလုံးအပြစ်အနာအဆာမရှိဘဲသစ္စာရှိစွာအမှုထမ်းခဲ့၏။ညေချွန်များသည်မင်းသားကြီးဘိုလကွန်စကီကိုကြောက်သည့်ထက်ပင်ဒရွန်ကိုကြောက်ကြသည်၏။မင်းသားကြီးဘိုလကွန်စကီသည်၎င်းမင်းသားကလေးအင်ဒရီသည်၎င်းဆယင်းထိုင်ချုပ်အယ်ပါတစ်သည်၎င်းဒရွန်ကိုများစွာချစ်ခင်နှစ်သက်လေးရှိ၍တတ်တော်ရှည်ဝင်ကြီးဟုနောက်ပြောင်၍ခေါ်လေးရှိ၏။ဒရွန်သည်ဘိုကူချာရိုဗိုတွင်ဆယင်းတိုင်းအပြစ်အမှုထမ်းခဲ့သည့်ကာလတွင်မူးယစ်တောက်စားခြင်းနာဖျားမကျန်ဖြစ်ခြင်းဟု၍တခါမျှမရှိခဲ့ဘူးချင်းအပင်ပန်းဆုံးအလုတ်များကိုလှုပ်၍ညလုံးပေါက်အေးရေးပြက်ပြေးသည့်နောက်တွင်လည်းအနှဲငယ်မျှပင်ပန်းနွမ်းနှင့်ဟန်မဖြစ်ခဲ့ဘူးချင်းစာမဖတ်တတ်တော့လေငွေစည်ရင်းကို၎င်းမင်းသားကြီးဘိုလကွန်စကီထံပို့သည့်ဂျုံတင်းရည်များကို၎င်းဘိုကူချာရိုဘိုတွင်မြည်သည့်လေကကောက်နှံမြည်မျှထွက်သည်ကို၎င်းမေ့သည်ဟု၍မရှိဘူးချင်းဒိုးကနေတောက်ကနေပြောနိုင်သည်သာဖြစ်လေသည်စစ်တလင်းဖြစ်လျက်ရှိသောတောင်ကရုံမှရောက်ရှိလာပြီးနောက်အယ်ပါတစ်သည်မင်းသားကြီးဘိုလကွန်စကီ၏ဇာပနာကိစ္စပြီးသည့်နေ့တွင်ရွာလူကြီးဒရွန်ကိုအခေါ်လွှတ်ကာထိတ်ထားကလေးမေရီ၏ယထာများနှင့်ထိတ်ထားကလေး၏ပစ္စည်းများကိုတင်ဆောင်ပြီးဝန်တင်လဲဆက်ရှိစီအတွက်မြင်းဆက်နှကောင်ကိုအစင်သင့်ပြင်ထားရန်ပြောလိုက်၏။အယ်ပါတစ်သည်အိမ်တောင်ပေါင်း230ရှိ၍အထိုက်အလျောက်ပြည့်ပြည့်စုံစုံရှိသောဘိုကူချာရိုဘိုတွင်မြင်းဆက်နှကောင်လောက်ကိုအချိန်မရွေးရလိမ့်မည်ဟုမျှော်လင့်၏။ထို့ရာတွင်အယ်ပါတီဤစကားကိုကြားသည့်၌ဒရွန်သည်အဲမလုတ်အဲမလုတ်ဖြင့်မျက်လွှာကိုချာ၍နေ၏။အယ်ပါတီကလဲများအတွက်လဲမြေသူလဲကိုခေါ်ခဲ့ရမည်ဖြစ်ကြောင်းဖြင့်
၎င်းသိကျွမ်းသောမြေကျွန်းများ၏အမည်ကိုရွတ်ပြလိုက်သည်ဂျူရွန်ကထိုမြေကျွန်းများ၏မြေများမှာချောလှဲလိုက်သွားကြ၍မရှိကြောင်းဖြန့်ဖြေကြ၏ထို့ကြောင့်အယ်ပါတစ်ကအခြားအမည်များကိုရွတ်ပြပြန်သည်ထိုရာတွင်ထိုမြေကျွန်းများ၌လည်းယခုလောလောဆယ်မြေမရှိဟုဂျူရွန်ကပြောဆိုပြန်သည်အချို့ကအစိုးရချောလှဲဆင့်၍လိုက်ပါသွားသည်ဟု၎င်းအချို့မြင်းများမှာလဲမဆွဲနိုင်ဟု၎င်းအချို့မြင်းများမှာအစာရေစာမရှိသဖြင့်သေကုန်ကြပြီဟု၎င်းအကြောင်းအမျိုးမျိုးပြလေသည်ဤပုံအတိုင်းသာဆိုလျင်ဝင်းတင်လဲဆွဲရန်မပြောနှင့်လူစည်းကာယထားဆွဲရန်မြင်းပင်ရစရာအကြောင်းမရှိတော့ချေအယ်ပါတစ်သည်ဒရွန်ကိုမျက်မှောင်ကုတ်ခါစိုက်ကြည့်လျက်ရှိ၏ဒရွန်သည်စံပြရွာလူကြီးတစ်ယောက်ဖြစ်သကဲ့သို့အယ်ပါတစ်သည်လည်းအနှစ်20လုံးလုံးတစ္ဆာရှိစွာထမ်းရွက်ခဲ့သည့်စံပြစည်ရင်တိုင်ကျုံမဟုတ်ပါလောအယ်ပါတစ်သည်မိမိနှင့်ဆက်ဆံသူဤစိတ်တွင်ဖြစ်ပေါ်လျက်ရှိသည့်စံတာများနှင့်တကွထိုသူဤပဂရီးစိတ်ကိုအကဲခတ်ခြင်းအရာ၌ရှာမှရှားလောက်အောင်ပါနှက်ထမျက်သောစံပြစည်ရင်တိုင်တယောက်ဖြစ်သည့်အလျောက်ဂျွရွန်ကိုတစ်ချက်မျှအကဲခတ်လိုက်ပြီးနောက်ဂျွရွန်ဤခတ်အင်အင်သဘောထားများသည်၎င်း၏ပင်ကိုသဘောထားမဟုတ်ဘဲဘိုဂူချာရိုဘူကြီးလက်မြေကျွန်းများဤစံတာဖြစ်၍ဂျွရွန်မှာထိုစံတာများကိုကိုစားပြုရသူသာဖြစ်ကြောင်းနားလည်လိုက်လေပြီ။ဂျူရွန်ကို၌ကလည်းပစ္စည်းဥစ္စာအတော်အတန်ရှိ၍တရွာလုံးကမုန်တီးခံရခြင်းကြောင့်အထက်ကသခင်နှင့်အောက်ကငယ်သားများအကြားတွင်မြေသည့်ဘက်ကလိုက်ရမည်နည်းဟုဝေခွဲမရဖြစ်နေဟန်တူပေသည်။ဂျူရွန်၏မျက်လုံးများသည်ဤသို့ဝေခွဲမရဖြစ်လျက်ရှိဟန်ကိုဖော်ပြလျက်ရှိကြ၏။ထို့ကြောင့်အယ်ပါတစ်သည်မျက်မှောင်ကြီးကုပ်လိုက်ကရှေ့နားသို့တိုးလာခဲ့သည်။ဒီမှာကျွန်တော်ကျုပ်ပြောနေတာကိုတည်တည်ချာချာနားထောင်ပါကျုပ်ကိုရည်ရည်ရရစကားတွေပြောမနေနဲ့ဒီပိုင်စားနယ်မြေကလယ်သမားတွေအားလုံးကိုရန်သူလက်ထဲထားမပစ်ခဲ့ရဘူးရွှေ့ပြောင်းစေရမယ်လို့ကိုရော်ကလေးအင်ဒရီကိုတိုင်ကျုပ်ကိုအမိန်ပေးခဲ့တယ်ဘယင်မဲမြတ်ကလည်းဒီအတိုင်းပဲအမိန်တော်ပြန်တန်းထုတ်ထားတယ်ဒီလိုမှမဟုတ်ပဲရန်သူနယ်တွေခြံရစ်ခဲ့ရင်တော့ခြံနေရစ်ခဲ့တဲ့လူဟာဘယင်မဲမြတ်ရဲ့တစ္ဆာတော်ကိုမခံဘူးလို့ယူဆရလိမ့်မယ်ကြားရလားရှားပါတယ်ဂျူရွန်ကမော့မကြည့်ပဲဖြေလိုက်သည်အယ်ပါတစ်ကထိုအဖြေကိုမချေနှက်နိုင်သေးချေကဲကြားရင်အဲ့ဒါပဲနောက်တော့သာအစိုးမဆိုကြနဲ့အယ်ပါတစ်ကခေါင်းကိုရမ်း၍ပြောလိုက်၏ဒါတော့ဆရာလေးလက်ခုပ်ထဲကရေးတွန်လို့တွန်မှောက်လို့မှောက်ပေါ့ဂျူရွန်ကဝမ်းပန်းတနေနဲ့ပြန်ပြောလိုက်သည်တော်ဗျာဒါတွေပြောမနေနဲ့အယ်ပါတစ်သည်လက်ကိုရင်ဘတ်ပေါ်တွင်တင်ထားရကရုပ်လိုက်ပြီးနောက်ဂျူရွန်ရက်လျက်ရှိသောကျမ်းပြင်ကိုတဲ့တဲ့ကြီးလက်ညှိုးထိုးထားလိုက်ကဒီမှာဂျူရွန်ကျုပ်ကိုဒီအပေါက်မျိုးတွေမချိုးနဲ့ခမည်းဖိုက်ထဲမှာဥပန်းနခွေရှိတယ်ဆိုတာပြည်ုံတယ်မကဘူးခမည်းအောက်မြေကြီးထဲ3000လောက်တူးပြီးမြင်တယ်မှတ်ထားဂျူရွန်ဒီအင်ဂျူရီပြတ်သွားကအယ်ပါတစ်ကိုတစ်ချက်မျှလှမ်းကြည့်လိုက်ပြီးနောက်အောက်သို့ငုံကြည့်နေပြန်သည်ကဲဒီတော့အတိတ်ပဲမရှိတဲ့ဇကားမျိုးကိုနောက်ထပ်ပြောမနေနဲ့ရွာသူရွာသားတွေအားလုံးကိုမော်စကိုရွှေ့ရမယ်လို့သာပြောလိုက်ပါထိတ်ထားလေးအတွက်လည်းမနှက်ဖန်မြင်းတွေအားလုံးအစင်သင်းဖြစ်ပါစေ။ဘဲအစီအဝေးကိုမှလည်းသွားမထက်ပါနဲ့။ဒါပဲ။ကျွန်တော်ဒီပြုံးကနေဒူးထောက်ထိုင်ချလိုက်သည်။အဲ့ပါတဲ့ကျုပ်ကိုအလုတ်ကထုတ်ပြစ်လိုက်ပါတော့ဗျာ။ကျုပ်စီကတော့တော်ရီယူပါတော့။ကျုပ်ကိုအလုတ်ကထုတ်ပြစ်လိုက်ပါတော့။တော်စမ်းဗျာ။အဲ့ပါတဲ့ကအော်လိုက်၏။ကျုပ်ခမည်းအောင်မြေကြီးတဲ့3000လောက်တူးပြီးမြင်နေလို့ပါအယ်ပါတစ်မှာပြောင်းမွေးခြင်းအတက်၌သူမတူအောင်ကျွမ်းကျင်ခြင်းမြည်သည့်အချိန်တွင်ကောက်ပဲသီးနှံစိုက်ပျိုးရမည်ကိုခန့်မှန်းတွက်ချက်တတ်ခြင်းမင်းသားကြီးဘိုလကွန်စကီ၏ယုံကြည်မှုကိုနှစ်ပေါင်း20လုံးလုံးရရှိခြင်းကြောင့်၎င်းကိုလယ်သမားများကအောက်လန်းပညာတတ်သည်ဟုပြောဆိုလျက်ရှိကြ၏ယခုတဖန်အယ်ပါတစ်ကမြေကြီးအောက်3000လောက်တူးပြီးမြင်သည်ဟုဆိုနေပြန်သည့်အခါတွင်မူကားဂျူရွန်သည်အယ်ပါတစ်ကိုစိတ်၍ကြောက်လာလေသည်ဂျူရွန်ဒီထိုင်ရမှထကသုံးတစ်ခုပြောရန်ဟန်ပြန်လိုက်၏တို့ရတွင်အယ်ပါတစ်ကတားလိုက်ကဂျူရွန်ခမည်းခေါင်းထဲမှာဘလို့စိတ်ကူးတွေရောက်နေတာလဲဟမ်ဘလို့ဖြစ်နေတာလဲခတ်တာပဲဗျာဒီလူတွေကိုကြုတ်လဲထိန်လို့မရတော့ဘူးအရန်တွေရှောက်လို့ကုန်ကြပြီကြုတ်ကိုယ်တိုင်လဲပြောပြီးပြီနောက်တစ်ခါထပ်ပြောအောင်ဗျာဘာလဲခမည်းလူတွေမူးနေကြသလားအယ်ပါတစ်ကခက်ဆက်ဆက်မေးလိုက်၏မူးလိုက်တာလဲဝဝကွဲပဲခုလဲအရက်တစီဖောက်ကြပြန်ပြီဒီမှာတော်နားထောင်စမ်းခုပုံအတိုင်းသာဆိုရင်ရဲအရာရှိကိုခေါ်ရလိမ့်မယ်ခမည်းလူတွေကိုလည်းပြောလိုက်ပါဒီအပြုတ်မှုတွေကိုရက်တန်းကရက်ပါမနှက်ဖန်လဲလဲတွေအစင်သင်းဖြစ်နေပါစေဒါပဲဟုတ်ကဲ့
เอลบาติดีน้องแท้ใจดวงใจไม่พิโรจีเอลบาติดีลูมิอาสวาโกกาลาอัตยันจามิอาอุชโอเคบูปีพีทุกเจ้ามิมิอีอเมนต์คู่โกและเอาเงาด่างกันไล่หน้าเอาเลวยานัยที่ยาวสองตัวนี้แล้วมามิมิอีอเมนต์โกน่ากันมันน่ากันจ้าบามีล้อหูดอไม่ยอมไม่เย่อมุยามิโกและกางดูเสียด้วยยังยืมยามาพิยามิยามเชจังตัวเอจงยาตีพีพี อีทุกเพียงเอลปาติดีฮักเกอฮูดออามาแข็งเจ็ดคงโกจุดนั้นมาไม่ยากอย่างนี้ทุกเขียบีน้อกูกูอัตโตจีเจนนั่นตัวอีตัวอย่างเรื่องอีเลมยาอย่างยี่กิสามาเจ้าอาณาบังยาอีอากูอันยี่มาบาเบ่เช่นนั้นเป็นมิชิจังโกกาเอลปาติดกังกังจีตีเกลีบีเอลปาติดเทนดีอัตยังเป็นยันนี่สองดีอัติเลมยาจังมาลาจัดดีเจจวารีสีปงใจนั่งกายี่จอมยาดีสีอวยเจมบากายี่มยาโกโตเรื่องหัวทายัน เลี้ยงมาเปียนส่งเพียงหลายใจเอลปาติดีอีเช่นยามยาโกมันมีกลิ่นเมรุอาพยอมมาพิอาเบต้องกระโดดมาปาลาดอเลี้ยงยาบอมมามิมิอีพิสิมยาโกชาเซบีน้อทุเลี้ยงยามมามิมยาโกมันมีกลิ่นเมรุอีเยธามยาเรนเตสีทุนเอาเอลปาติดีเจอาณาบังยาแทนตัวทว่าลากเลยดีคันจะเสกคันไม่รู้จีอีซาบนาเกิดสับยีดีน้องไหน มันมีกลิ่นเมรุดีเปลี่ยนตัวมาทว่าเป็นอาการอ่อนแรงเสียมีตัวโกมีอะไรเว้นเว้นมาเป็นรอเชื่อเสียงไม่มาเที่ยวดีแต่ก้าวตัวยาวละก็ขยี้ทวายกิสานเนี่ยเสียงยุ่ยเอลปาติกามีตัวมีปงซีเซียมีโกอเมฆขันไหลจางเพียงลายยาวเปลี่ยวใจทุกเสียงก็เอลปาติเนี่ยจุดนั้นมาด้วยใจดีมันมีกลิ่นเมรุดีทั้งบงบอลและเนียมาท่าทางไหลพี่น้องแต่ก้าวเพื่อมาเป็นไม่มีดีปกุชาโรโวมาทักขวาตัวมีมาหัวจัง ทุกเจ้าน่าจะน่าเชื่อมาปีสี่ลูกจังเพียงเพียงยุบย่อใจเลยดีมันมีกลิ่นเมรุอีกขั้นสองมาเป็นเบาเมียดีน่าพัฒน์ตัวมีน้ำมูลเยี่ยชีมันมีกลิ่นเมรุดีในยังกูมีน้ำมูลเย่ทั้งบงบอลและเลี้ยงเลี้ยชีอากาตัวเย่มีองมาเจดีกลิ่นเมียกูและเช้ามีเพียงปุ่นตะกระซังเลี้ยชีแล้วก็อีมีสีไหนตัวเย่มีองกูดำเย่อีช้าปากกูมีมันเย่ แล้วก็อีน่าจู่โชว์ทุเรียนสีดอจุ้ยมีอะไรเลยพี่ต้นน่าจะคู่เรียนในตาเวลเลียสีทุกพี่ต้นน่ากาที่เลี้ยงไปดอมรณาเตียนเนี่ยเขมรจีมาเจ้ามาเซงกาเขมรจีอปอร์เรนมาโนกันอาเพียงเพียงมามีเกดอมิมีอีเพียงมูจีเป็นพี่มันมีกลิ่นเมรุดีมิมีอาคนลอยอย่างจ้วยพยายามตะเคียนอีเชี่ยมาจวนสุดดาวมีหูเจนซีเซกูมีเดดอเลยมิมีเกดอสิทธาโยนยันลาดูเดียวดี พยายามเขียนอิสระมาตัววัดตัวเจ้งอาเป็นมาไทยตัวพี่หูเทมมาเลียชีเลยดีอีทอพย์มันมีกลิ่นเมรุดีเช่นตัวจามยาไทยบอมบอลเรนเลียวเนมีเลยดีทว่าเช่นด้วยในวันนี้อนาคตสองสามปีเนี่ยพี่เจ้ยสองสี่ตัวเนจิมยาดีเป็นบอมมาพิจารณาการข้างสองกูเล่นเทนเซย์เมนมีกลิ่นเมรุสูสัยจุลิอาชีดอตัวเย่มีองบอตุแต่เป็นจะสัตว์จ้าลาย ทุกข้าจารมะมันมีกลิ่นเมรุอีอัตวิเยลียนดีเจ็ดแต่ตัวอีมันมีกลิ่นเมรุดีอยู่ที่ท่าทางเลยเว้ยจะเป็นกบเปลี่ยนทงกาเป็นบ่าวตัวเสาหลักแค่เพียงเนี่ยมีรูเก่งเสียงเลียชีดอเลยเลยแทนตอนยันเอกงี้ตั้งเสียงแลนเซชิงกูชิวใช้ลายมีดีโอ้ที่เจ้าหนูงามมาด้วยรู้จริงจริงที่เราลาบารินยันเอกงี้มาใช่จริงเลยเอาเนี่ยไหมเพียบยาเล็กแกนเอาโกมีงามมาประตูโกมาตัวจ้าเสียมาชีรับบุ มันมีกลิ่นเมรุดีอีทุกที่เอาเทปโยสุกาทั้งกูในทั้งยุ่ยกางกูเปลี่ยนบางบริเวณเต็นท์ท่าลายมีดีบางคนเป็นสีมามีมีอินเนมเมโกคัดตัวตัวขอดันจ้าลายยาดีหูมันมีกลิ่นเมรุอีสิ่งเต็นท์มาลายมีอีทุนเอามีมีกางกูจะส่งที่เอากันนั่งโชว์ลายดีหูเทมีเบียอีมันมีกลิ่นเมรุดีมอยู่จีลายดีวิสังอันนั้นกูวิทาดีเปลี่ยนตัวปูเรงกูตัวยาไปอี เปลี่ยนตัวปูเรนดีมันมีกลิ่นเมรุอันนี้ตัวยาวละกาแต่เปลี่ยนชาเว่มันมีกลิ่นเมรุดีก็นั่นลายพี่น้องงูเชี่ยเลียชีเลยดีมันมีกลิ่นเมรุดีเปลี่ยนตัวปูเรนก็งี้ชีเนี่ยมีดีเปลี่ยนตัวปูเรนอ่ะมันเนี่ยมีอยู่ด้วยสิมันน่ารู้ด้วยสิตัวดีเปลี่ยนชีวิตปอล่าจะเปลี่ยนอีตัวอย่างเรื่องเขมรจีดีน่าไปไหนเปลี่ยนตัวปูเรนเนี่ยย้อนตัวเองในทางเจ้ามาพิโรไปคัดเส้นเส้นสั้นเกจิงกูเลยไม่ยาลาเปลี่ยนดี ทุกเจ้าเปลี่ยนตัวปูเรนอาจะคู่เฉยด้วยสักสองยี่สิบเจ็ดเพียงในยุ่ยเลยบ้ามีอาจารย์มาทูร์ฮูยต์ตบบอลเปล่าเปลี่ยนดีข้าไม่รอดเดียวลงกูมีมีตีบาสิลูกสุดดาวมีเกเรไม่มามีก็ตัวมีอาปอมาอาการมาเทนในยาดีตลาหู
ကိုကိုကိုလည်းဆုံးမမိသည်မင်းသမီးကလေးမေရီသည်ယင်တက်သူဘူရင်ဤဘဝကိုတွေးမိသည်မိမိသည်ယင်တက်သူဘူရင်ကိုခက်ရှောင်ရှောင်လှုပ်ထားခဲ့သည်မှန်တော်လဲစစ်စစ်တွေးလိုက်တော့အခါယင်တက်သူဘူရင်သည်မိမိဤအိမ်တွင်နေ၍မိမိအရေးကိုမိခိုးအားထားနေရသူတူဦးသာဖြစ်ကြောင်းတွေးမိသည့်အခါ၌မင်းသမီးကလေးမေရီသည်ယင်တက်သူဘူရင်ကိုတနာသွားကာကျင်းနာစွာလှမ်းကြည့်လိုက်ပြီးနောက်လက်ကိုကမ်းပေးလိုက်သည်ယင်တက်
Menemigle Mary E. Pretty what Toka Migo, Kuni Yu, Nainta Peshadi. Tugorangle, E. Tu Pu Amya Pipayase, Hoop Yoe. Jaku a chain, Mimi Male, who sweet Toka Yangli and Shijang. Mimi a trap Toka go, Pipayan, Jaku Rito Nilama, Menemigle Mary Nedu, Toka go, Nyata, Quayway, Kansa, Chenda Pijang. Jakinga attend Rega di Miagole, E. Pretty what Toka Mira Jiri and I, Pia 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 Lai Silojang. Mimi and Nepiemu, Midu go mia sequa chemishibe, Gantia hubin almejang. Jaku a chainway, Goroji, Gongan Bomani, Mimi eat chicken yano jingo, deal up ye pitchampi, yented to booring up your solia she. Menemigle Mary the yented to booring is a gamiago, Nashi yuida, Jani Yadole, the re tami chemishibe, the chatter chenai, Lagan im yanago da, moj jini midi. Yented to booring the Zagago pialai pinot, a danjama. Tetali a piccaro, the bubo napu sen, so the lopin navy tetali. Tetali giara, go beat do cagurong, go masenza naila on pin navy temare. Dabime, jama and nero, tetali go di a tain gini luma pietobu. Tetali, ah long to kayao lime. Tetali sigo el patia la tui bi babila. Piambo shibu kisago, pio bi babila. Menemigle meridi, mido mia piama pioche. Midu go pyo yu midi di da to dwa yan pyo ne jen pyti go le naam le che. Di che ma pa ho ma se ma gu che ma bu. Pe dwa dwa tu le ma tu ro pao. Ho, se te ga pyo liye shi yi. Baza ga mu midu miya ma so mi che. Jema ro te dwe do kha yao to me te ta li. Pien te dwe wang ta cha bi. Ko a che ma pyo ya shui ya lo le ma lo ro bu. Ko ne ma twa dwa yan. Lamarin, pianted that we near went to be Tomba a pia yaw jarome. Throw let it Tomba a pia yaw to my pian. Menemigle Mary, pianted to booring is a gamiago namalebe, monjuit gilamidi. Tomba pietogo, papiatale. Coachema, tetaro, babe pipi, chitin a pipazero. Maturo, tetali camero jigo, dilo piamatuanabu. Bale, el batica, piambo shibu, pioni de la. Pioleba, tetali pego mama pianchimbu. Piang lemma piang nai bu lo. Jama, el bati ne tui ga ba re, te ta li. El bati ga manna pan piang ya meh lo piang ba re. Tabi me, jama ta bo ga ro, ku a chi yao ma, di a tang injuri ma piang san ni ra ve gong me te ma re. Piang shui ga ma, la ma piang tis se ta ri la ten yao duan ya ka. Piang tis se ta ri la ten me yao lu, di ne da wai ga le da ma ri la ten yao yin le da do ka. Piang tis tu bu ren di, enji a te ma sa yue tu ya go to piang yi. Tosayama, Yente Pojo, Ramu eat Topian Jinya Japi, a jetu a jetamia a, Toti dama, Pian Shu Jim a pupil a John Nedua, Yente Anna Bamyaga, Ben Liodo Akaque Bemi Pichandogo, Popia Tadi. Jinya Jama, Rasha Pipi, Saku Borin, Jaita Jemahoche. Yente to Burindi, Pojo G Ramu eat Topian Jinya Jaco, Lampilai. Jama Ateno, Ari Piente Pojo Sigo, Taitali in the name Yeta Yakan Gaumetene. Tetali goro, gong gong momo, puzu chali me tenabe. Pientet tu booring up yola e. Menemigle meridi, Pientet bojo e topian jinya jago palia shi e. Payen, lagong imianadi, meju la lady. Tisayago, pega yarale. Ludio lapi dore, jamane mego jaro, Pientet lumioman tilo tema ye. Pientet tu booring up yena ni ye lia shia gap yola di. Menemigle Mary di, Laterian, Pientit Jinya Chesayago Ganglia, Brimbo and Nima Taga, Buimashiro Dom Yena Pien, Kansan de Ma Tatwabi, the Kaga Menagle and Re Isajis on Piketo, Kansan de the Windwalidi. Donyasha, a bate pipit, drongo pipit, Tetali sugo cola gazan, Buringole, Tetali abam malaba nelo piole, Bome, Kuchachin Piome. Menemigle Mary di, Pientito Ladwendwin, Janjikayami, a shego, do you, Doda Tolia Shiaga,
多年下过看来伊。在他的要变飞对了对嘛，将一开闭所有的人物，因着里面加一把老钱拿来么嘞？明大吉波罗公司企业的米罗皮图嘎，变飞不就拉米坦阿古尼当比，多罗比的阿古尼个乐看亚么嘞？下次问杨拉嘞。明的每个嘞每日的，一座追来米单，这等于这偏偏他那个越南尼耶拉的，这卡米阿么皮普的多多大呢？马纳罗的嘞，瓦格内波拉加工的。一一片苗果家，年年面麦看难比。下来下是也讲的，奥家老家来南龙拉的后对面伊。哼，这边在讲的，替他来路上一年嘛拉你家了没包？让苗叔来边在补教个，安德烈三七少年问比，安德烈三月三日女拍比一年嘛呗。边在嘛不认识的没嘛个嘞，不过恰如夫三年级个边在补教那天偷阿比滴滴滴老嘛吧，这搞嘛哈得烂嘛呗偏嘛呗。在他那个罗看眼里，他看被他家没包，便得在大瑞家来，陪偏爷等将个猪皮，陪偏爷睡着睡腿，睡肩膀腿，上腰那个飘油加了麻呗。陪偏爷睡么高里还上边家皮，若下日不嘛，不如安排看个人苏拉瑞飘加了麻呗。明的每个来每日一岁呢，过夜过了娘个没身上难到呗，他没着今年忙着明那个来，因追罗街道三地对三地慢慢的，这啪啪包包拉家里的。妹妹一段木瓜，首先伢不办钱么骗没钱。妹妹嘛，你的那样麻烦，那样那样，你的一片没有讲究，也没钱。多亚瑞，妹妹的怪龙都没拿起保罗公司呢，忙到没拿过来，安德烈罗伊对么好了。看没罗今年忙到罗伊工地卡过，赶快听听伢咪么好罢了。妹妹的看没罗今年忙到罗个过啥表伢咪么好罢了。妹妹个来没瑞的，那刚到伊对面个对面列大皮卡。那刚都一看啥见面过，看啥美丽的片内的。一年来，看没着几年忙多肉的膝盖里，米都不加米呢。那刚都街道边都叫没看路多色，还没有讲过听听到色多过，没有也米么好办了。没得每个来没瑞的，没那个来安德烈一上机场台都问拉开皮囊。一年来的没那个来安德烈膝盖里，米都不木米呢和身上个。明明认识最久那样的一切年面过，懂得联系来的。明的每个人每日一波来，看麦罗基感到工地一切干啥月，老给街上面人谁问啥，目录表格改变便宜。多亚人，一口街道安德烈个人生最那样的一切那个，土街上面的一看看才几毛多酸阿片包拉加片来的。明的每个人每日的，谁跟他们人片联系的片，啥几张那人靠东靠边少的人。比都个买给过了个，军用机提供过了个，抓路机提供过了个，都要比都要一块六联系。多年夏天的个，听到的了个，吃睡到没嘛面的了个，因得都不愿意表述些慢慢慢个，你都面爷爷爷爷么对家呗，像娃娃骗人家的。头前个二八的嘛，谁阿那白面天都要联系的片，三安全没时间。比都个买给的，一毛钱毛片要来。多亚瑞，那刚的嘞，一切一年忙过，对车子没偏难些。比都个买给的，两个的三安那么三月，明大吉波罗公司个在中地亚表述里，明明一天面结果突破表述这么些呗，不是只偏月表个，在安安来点的经过压个比偏呀。结果明的每个嘞每瑞个每面送人的一卡内嘞，不是只偏个像娃娃表述里些的偏，那刚一时个个阿个月没压些。中央多吉提供嘛个。本丘牛料到面那边，当家一一样都在在一他的街道听了些些个，没得每个来每日每面的面个，慢把替他来后的皮包押运，没得每个来每日个经验，得一一我了些尖叫，那刚他妈来，你的一家个面被强说送咱们亚南边呗。那上段原路机这种要哪里的？这种的没得每个来每日啊，看到我秋月乌牛卡的高娃人也了些。没得每个来每日的，啥几张那人难笑你呀嘛？这种谁来先来的？这种没得每个来每日的，这种个没水烟掐着乌一片的包他伊。这种的，那些凭什么白色都多人？钱某苗为了个，没得每个来每日个来上背来些来的。这种太差了，就对太敢收人了，太差了。没得每个来每日个表来的。多亚瑞，谢谢我们表奶奶也谈来的。
จะน้องมิวรู้เลยมั้งแกไหนน้องบุ๊ทไททาลีพยายามตะเข็นอโลโรจ้าพี่ยาลาเบลูดาพี่บาร์โรจรองก็ตัดเปลี่ยนชาอยู่เปล่าเลยดีแล้วก็ตัวหนูดีแต่งจามยาได้สี่เลียชีจ่ายจรองเอ๊ะป้าเจเล่จะช้าโอเคสักคู่เนี่ยตัวนี้เลยจรองไททามาแต่งเป็นยามเอลูโซโลปัตุมาไม่ชิลอบุไททาลีพยองบุช่วยบุมาลุยรอบุลูพยองนี่จ้าเลยเอ้าหอดละจรอง พี่ลงมาเลยยามาเลยไททาลีพี่เอาไหนมาดีเลยจ้าอย่าเรื่องตัวนี้มันลาบุจรองยันตุเตะด้วยจังช่วยพี่เอาเลยยังอันเดรียมยาเลยลูกจ้าอย่าเลยไททาลีพามาหนามเลยบุจรองไททาพามามันเลือดตาจอบุไททาพามามันเลือดตาจอบุไททาดินเนียพี่มันน่าซ้อพี่ทั่วเช่นเนี่ยพันนั่นเลยจรองจรองดีคิดตามยาตัวนี้ดีโทน่าเมื่อไม่กลิ่นเมรีโกจีไลพี่ เมียนุ่ยไม่ชิลเอาไททาลีเอลปาเตโกพี่อะไรพี่บ้าบีเมียนุ่ยก็ไปเอากงนู่นเลยเมื่อไม่กลิ่นเมรีก็ไม่ไรดีพยายามตะเคียงกัดแทงขัดจอมูราไปไททาลีชีตมีเมียนุ่ยอากงเสด็จกับชอสเวดบ้าบ้าเลยเจนเดียเมียนุ่ยเลยตีโกมาบีทีนี้มีอารมณ์มาพี่ว่าเนี่ยเราไททาลีเองเมียนุ่ยเมียนซาจุ่ยบุมาพี่เนี่ยลูรามะมันง่ายอย่างแต่เมย์เบจันนอร์เลยแต่ช่วงนี้ส่วนบ้ามะมาสายาละต้องยาลาชีบีจะนอนมิวรู้เลยแต่ยกใครมีไททาลี อาลงทุกข์ข้ายาวกงจาบีเมื่อไม่กลิ่นเมรีดีจะร้องอีสกาโกตีชาสวานน้าทองเลียชีดีเลยทำไมอาลงไม่นับยากกงจาบลาวันซาลีบาลีมาไม่เจอหนูบุลามาเจอหนูไททาลีแต่ช่วงเล่นงั้นลุตีกงจาบีเลยแต่สามผู้สุราลมาพยาบาลเนรอที่เจ้าสสก้าพับพิลมาพยาบาลเลยจรองแต่แกสู้ไททาลีตั้งแต่เรามากูนี้อาบลา จะคุกเกิดตัวข้าตัวข้ายาวในใจไหนฉันตาดูเนี่ยเสียงยืดหูยืดคุยจ้าเสียจะมาชีรอหูเมื่อไม่กลิ่นเมรีเทนดีพี่สีอุสารีสามก้องต่อมาก้องชีเนยืดเลยบ้ามีอาจจะมาทุรอไม่ใช่เสียงยืดตัวเวงอาเปรย์ไล่เชิงก้องเดียดหูยูซามิดีแต่ยอดใครที่อาคามยาเรนมีเสียงอีกก้องเปรย์ตีนันตัวก็เลดมามีอาเวงอาเปย์ยูทงสันชีดีหูเมื่อไม่กลิ่นเมรีจ้าบุยแต่แกเจี๊ยจงละก็ ทำไมเราจีดีละก็มองดูเมื่อไหร่ก็เลยอินทรีดีละก็อีเมื่อสิ่งยังทำยังก็กุญย์สามมาจามีลาบเชี่ยตัวอย่างเดียวเลดมามีอามีตัวคุยวิปยามีก็มาเส้นซาจะเอาพิลเลียชีเลดีเมื่อไม่ก็เลยเมื่อไรดีไม่มีอีต่อการยังก็ไม่พิจารณาเลยอีพิจารณายังก็เส้นซาคุณจงลายาดีจวบวันตาเลียชีเลดีทว่าเลดมามีจวบวันซามีมีลูกจ้าเนี่ย ปกูชาลูบุรีไม่มีรูปใบก้อนหน้ามีตัวลำพีชิมาชิโกจรองอาไม่มีสงสารเจมพิวเลยดีเอ็นจูรีไปเนี่ยก้อนหน้าหนุ่ยชิเลมาฮูลามาบ้ากูรอกลีเอก้อนหน้าหนุ่ยรอชิบาร์เลยแต่พี่เมย์กูรอกลีก็ที่ก้อนหน้าหนุ่ยกูยาวยาเมย์ลูอเมย์ปีเมทาบ่าวไททาลีไอ้สามชิวจรองมองนอเลียกูซาไททาเป้เมย์ไอ้รีวันซาสบารีกูเรดมารีคุยไปเลยลูตลาทุกปี จรองดีมีตัวมีอะไรมาเปลี่ยนไปตัดเปลี่ยนกูชาเลยวันซ่าสภาเรื่องกูวิตาเปลี่ยนเลยอากงดาวีจะซีมาเชื่อมาทันเองมองนอเลี้ยงกูซะไททาร์อเมริกาเลยไททาร์รู้มาชีเรียเปลี่ยนสีกูตุรุเปลี่ยนสีลูกไปอเมริกาลูเลี้ยเปลี่ยนเลยไททาร์รู้พามันทำย้อนใจมาชิวอะไรกูเลี้ยงมารีน่าเลี้ยงเปลี่ยนเลยปะเมื่อไม่กลิ่นเมริกาเปลี่ยนเลี้ยงชีเซจรองดีเมื่อไม่กลิ่นเมริกาใส่จีเลี้ยงชีไททาร์เลย จะนอนมิวกูที่เอลูมามาท้าบ้านเนาะเท่าตาเปลี่ยนไรบ้าเราจะนอนมิวสีกาต่อเรื่องกูเลยอัตยิ่งตาข่ายไรบ้าเราจะนอนมิวอ่ะมูท่านล่ะนั่นสัตว์ตัวนี้ชิบาบีป้ามาอภิเษกน่าอาสามชีเกบ้าบูแต่เป็นแม่จะนอนมิวกูมาท้าบ้านเนาะที่ท่านเลยเท่าตาเปลี่ยนไรบ้าเราเมื่อไม่กลิ่นเมรีดีอภัยเจ้าจุดรองกาเอลูมาเท่าอย่างต้องส่วนนี้ดีกว่าน้ำมาเลยในอ่างเปลี่ยนดีไม่มีธรรมะมีดีอายาโกลอยอยู่อิสกามิวกูเปลี่ยนเลยตอนนี้หูเลย
ို့မြည်သည့်အခါကားမျှတန်တရားမရှိခဲ့ကြောင်းကျွန်တော်ညက်တကွလေသမားများ၏အလိုဆန္ဒအတိုင်းဆောင်ရွက်ရန်အသင့်ဖြစ်ကြောင်းဖြင့်ပြောဆိုခြင်းပြုလေသည်အခန်း7တနအီခန့်ကြသောအခါအစီတော်ဒွန်ညာရှာရောက်လာကကြေးရွာလူကြီးဒွန်တော်နှင့်တကွလေသမားများဇပန်းစီအနီးတွင်ရောက်ရှိနေကြကြောင်း၎င်းတို့ကထိတ်ထားလေ၏အမိန့်အရဆုယုံခြင်းဖြစ်၍ထိတ်ထားလေနှင့်တွေ့ဆုံစကားပြောလိုကြောင်းဖြင့်လာရောက်ပြောကြလေသည်အလိုသူတို့ကိုလာပါလို့ထိတ်ထားကမပြောရပါကလား
晚上没吸引谁来个高男女个偷背来路的突然给我飘来家吧。没那么个没瑞个飘来一。太太里多么对吧那边突然给我念头来吧边。突然太太里个高讲家比天那边。而把这边来人陪他家马路来飘家属陪啊。突然啊太太里个把路高讲家马路来转家下。没那么个没瑞个暗暗电里也没来一。别路阿高姐妹说话了，陪阿姐妈来买票来跑步票，他为咩都是一个没多办的票，陪阿姐妈家的老头都是替他的阿妹个披衫加么留的票，不过恰如福个买票不路票的加的票。昨天下哪家来你了？别把你们关，如果不过恰如福个票也没路，替他阿来买票也罢啦。哥哥，得老来替替阿爸爸骗你吧呢，这种个靠近什么哦？这种要了个多年下标的一代后面将片标所变的。太太里一没一下拉要素为见片的后来这种个标一。太太啊不如我靠拉给他没路陪同他们标不路的这种。太太标了个这类楼大个这类片口没听呢。太太标了个这种嘛晚上没睡眼谁来个高男女特别未来把路标那么好啦。这种的你都没有标呗把边机给我下来的。太太里果然生病嘛，都是留住国家里面听嘛嘞。这闹没有病了，若哪趟家嘛不好不？给拉拉。俺们个里没瑞的，多年下呢，听到了大的家里个什么生活都拖拉个的。这种多年下听到呢，比都个买给罗的脑壳来拉家伊。那啥的都，俺个脱皮皮，都是过上看见了，当年瑞皮，免得就对嘞了，天都天的家朋友嘞。我是古家了，都来表演，都过莫斯科拜山那人嘛，那样吃 baby， 那些偷板没路是古他了。安德烈达说言，今天嘛个偷板那边没，我家了没么大，说了在老北偷板那呢，他个今天家不没阿不。没那么个没瑞的，一路追到了，西藏某某奶，十八岁时，你看片段，苏维尼家到来的妈妈，谈到小拉给的。没那么个没瑞个面对人，来的妈妈的，老老远远撇大个。不过谈来吃皮闹，我头面个出来家的。没那么个没瑞的，我送个双档水个，刚来晒吃月小拉给的。伢老阿送包面抓肉的，没那么个没瑞个蔬菜几粒也是家伊。伢那苗种都腰腿粒也是的撇月，没那么个没瑞嘛，面对伢那个面慢慢见面是呗，好好谈谈表露晒面的包包拉家的。你的你要看三月表演米和月家没得钱。多亚瑞明明的看没着今年忙着没那个来 Andrew 如果过上表演前撇的后那龙端来的呢看阿达地罗的三天的波多拉的后天卖压力的。一多片没那么个来没瑞的动手前面是三个三月表演表演的。可能来要数位家的对替他阿娘去接触的嘛嘞玩了打吧嘞。没那么个没瑞个面老阿哥恰他演表来的。那高一那龙的，这三十空里也是。先侬来的马瑞哈，第四季将头壳季节对你家下来路，先侬原路子突然谈个家底也罢嘞。大家罗替他入阿龙也干只麻烦呗。第罗先侬这瑞个替他一旦难从过年路罢嘞。第尼亚哈，沿途是江内泥路，安卓人面拉来转，替他固然来的差无表那么。沿途哈在撇撇泥那边，第罗。太太罗半年必须对阿龙个先头个背个怎么嘞？大家莫太太罗半年高男女个先头阿公有家把阿罗太太表怎么嘞？阿个月太太个只罗告白第男女个为阿背了哈，太太罗半山内面个上背在前路，免得求那立突然路面加压人，第四个那么看家把呢？没好报，先头个嘞前头内面嘞嘛没得一丝怎么？先头阿罗莫斯科那么些太太罗半山内面那个表兄弟谈家把阿罗太太表露吧嘞，阿里嘛所言太太果然来没家看那拉腰继续难比，罗阿爹阿姑你娘个背难吧嘞没？阿里要言阿啥阿当的内亚谈跟阿罗先生背吧没？没得没个嘞没瑞个是家个家来伊，罗阿爹嘛得边恰得娘个家呀的，哭。其实看我先头我表内见下来，太太的要太奶奶表内见么好吧不？先头也得看几撇的，外人都看没着几呢，看没着几也打扰，太太也忙着 ，Andrew 也顾啥表内见撇吧嘞？
မင်းသမီးကလေးမေရီသည်ချက်သွားပြန်သည်လူအုပ်ကြီးမှလည်းတိတ်ဆိတ်နေသည်ထိတ်ထားတို့အားလုံးဟာဒုက္ခကိုညီတူညီမျှရင်ဆိုင်နေရခြင်းဖြစ်ပါတယ်ဒါကြောင့်ဒီဒုက္ခတွေကိုစုပေါင်းရင်ဆိုင်ကြရပါလိမ့်မယ်ထိတ်ထားရဲ့ပစ္စည်းအုပ်စာတွေဟာရှင်တို့ရဲ့ပစ္စည်းအုပ်စာတွေပါပဲဒီအချိန်မှာခွဲခြားနေကြဖို့အချိန်မဟုတ်တော့ပါဘူးမင်းသမီးကလေးမေရီသည်ဧသမားများ၏မျက်နှာများကိုလှမ်း၍ကြည့်လိုက်၏၎င်းတို့မျက်နှာသားအားလုံးသည်အမှုအရာတစ်ခုတည်းကိုဖော်ပြလျက်ရှိကြ၏တို့ရတွင်ထိုအမှုအရာသည်အံ့ဩခြင်းလောချစ်ကြောက်ယိုသေးခြင်းလောကျေးဇူးတင်ခြင်းလောလက်ခံခြင်းလောမယုံကြည်ခြင်းလောဆိုသည်ကိုမူမင်းသမီးကလေးမေရီခွဲခြား၍မရချေခုလိုတရားတရားထက်တန်တဲ့အတွက်ကျေးဇူးတင်ပါတယ်ထိတ်ထားလေးဒါပေမဲ့ကိုယ်တခင်ရဲ့ပစ္စည်းကိုယူဖို့မသင့်ပေဘူးခမလူအုပ်နောက်နားစီမှအတန်တန်ထွက်လာ၏ဘာဖြစ်လို့မင်းသမီးကလေးမေရီကမေးလိုက်သည်ညီသူကမျှပြန်မဖြေကြမင်းသမီးကလေးမေရီသည်လေသမားများကိုလှမ်းကြည့်လိုက်သည်မျက်လုံးချင်းဆိုင်လိုက်မိတိုင်းလေသမားများသည်မျက်လွှာကိုချထားလိုက်ကြ၏ဆိုသမောင်းဘာဖြစ်လို့မယူသင့်တာလဲမင်းသမီးကလေးမေရီကထပ်မေးပြန်သည်ညီသူကမျှမဖြေကြတိတ်ဆိတ်လျက်ရှိသောကြောင့်မင်းသမီးကလေးမေရီသည်အနေရခတ်လာသည်ထို့ကြောင့်လေသမားများဘက်သို့လှမ်းကြည့်လိုက်ပြန်သည်ပြောပါလေဘာဖြစ်လို့မပြောကြတာလဲမင်းသမီးကလေးမေရီသည်မိမိအနီးတွင်တောင်ဝေးထောင်၍ရက်နေသည့်လယ်သမားအဖိုးကြီးကိုလှမ်း၍မေးလိုက်သည်နောက်ထပ်လိုချင်ချသေးသလားလိုချင်တာရှိသေးရင်ပြောကြပါထိတ်ထားပေးပါမယ်မင်းသမီးကလေးမေရီသည်ဤသို့ပြောကာလယ်သမားကြီး၏မျက်နှာကိုလှမ်းကြည့်လိုက်၏လယ်သမားအဖိုးကြီးသည်ဤစကားကြောင့်ဒေါသထွက်သွားသည့်ပမာခေါင်းကိုငုံလိုက်ပြီးနောက်ကျုပ်တို့တော့မကြိုက်ဘူးဗျသူတပားပစ္စည်းလည်းမလိုချင်ဘူးဟုတ်တယ်မလိုချင်ဘူးမလိုက်နိုင်ဘူးမပြောင်းဘူးကျုပ်တို့ဒီနေရာကမရွှေ့နိုင်ဘူးသွားချင်ထိတ်ထားလေးပါတာသွားပါကျုပ်တို့မလိုက်ချင်ဘူးလူအုပ်ထဲမှအော်တန်များကိုကြားရ၏လူအားလုံး၏မျက်နှာများသည်တစ်ခုတည်းသောအမှုအရာကိုဖော်ပြလျက်ရှိကြပြန်သည်ထိုအမှုအရာသည်မြည်တော့သောအမှုအရာဖြစ်သည်ကိုခတ်ဆော့ဆော့ကမင်းသမီးကလေးမေရီဝေခွဲ၍မရခဲ့တော့လေယခုမှမင်းသမီးကလေးမေရီကောင်းကောင်းသိခဲ့လေပြီထိုအမှုရာကအံ့ဩခြင်းလည်းမဟုတ်ကျေးဇူးတင်ခြင်းလည်းမဟုတ်ပဲသူပြောတိုင်းလုံနိုင်ရိုးလာဟုသောသဘောကိုဆောင်သည့်အာခံသောအမှုရာသာဖြစ်လေသည်။ဩလက်ဆက်တော့ရှင်တို့ထိတ်ထားရဲ့စေတနာကိုအထင်လွဲကြတာကိုမင်းသမီးကလေးမေရီသည်ဝမ်းနည်းစွာပြုံး၍ပြောလိုက်သည်။ဘာဖြစ်လို့ဒီနေရာကမပြောင်းချင်ကြတာလဲ။ဟင်ဟိုမှာအစားအသောက်နဲ့တကွနေရာထိုင်ခင်းကောင်းကောင်းရနိုင်တယ်ဒီမှာနေရစ်ခဲ့ကြရင်ရှင်တို့ကိုရန်သူတွေကနှိပ်စက်ကြမှာပေါ့တို့ရတွင်မင်းသမီးကလေးမေရီ၏အတန်မှာဝိုင်း၍អော်ကြသောလူအုပ်ကြီး၏အတန်ထဲတွင်ပျောက်ကွယ်သွား၏အိုးမလိုချင်ဘူးမလိုက်ချင်ဘူးနှိပ်စက်ချင်လဲနှိပ်စက်ပါစေမလိုက်ချင်ဘူးခမည်းပေးတဲ့ဝမ်းစာလည်းမလိုချင်ဘူးမင်းသမီးကလေးမေရီသည်လယ်သမားများ၏မျက်နှာများကိုလိုက်၍ကြည့်ပြန်သည်တို့ရတွင်၎င်းတို့အားလုံးသည်မင်းသမီးကလေးမေရီကကြည့်လိုက်တိုင်းမျက်နှာကိုလွှဲသွားကြ၏မင်းချင်းဆိုင်လိုစိတ်ပင်ရှိဟန်မတူတော့ချေမင်းသမီးကလေးမေရီသည်လယ်သမားများ၏စိတ်ထက်နှင့်အပြုတ်အမူကိုနားမလည်နိုင်အောင်ဖြစ်လျက်ရှိလေသည်ဟာပရိယေကလေးကတော့တဲကောင်းပါဗျာတဲသေးတပ်ပတို့ကိုဟိုအထိလိုက်ပြီးကြုံခံခိုင်းအောင်မလို့ခေါ်တာကွာသိရလားအိုးအိမ်ပြစ်ပြီးလိုက်ကြုံခံရမယ်ဆိုတဲ့သဘောပေါ်ကွာဟာဝမ်းစာစဘာပေးပြီးမြှူတာဟေးသိရလားလူအုပ်ထဲမှပြောဆိုနေတဲ့များကိုကြားရ၏မင်းသမီးကလေးမေရီသည်ခေါင်းကိုပင်မဖော်တော့ဘဲအိမ်ဘက်သို့ခြားကနေလှည့်ထွက်လာခဲ့၏။နက်ဖြန်နက်နက်ဆော့ဆော့ခရီးထွက်နိုင်ရအတွက်မြင်းများကိုအစင်သင့်ပြင်ထားရန်ဒရွန်အားမှားချပြီးနောက်အပေါ်ထက်ခန်းဆောင်သို့တက်လာခဲ့ကာအတွေးနေချက်လျက်ရှိလေတည်း။အခန်းဆက်နှစ်ထိုနေ့ည၌မင်းသမီးကလေးမေရီသည်မိမိ၏ခန်းဆောင်ပတင်းဝတွင်အချိန်အတော်ကြာထိုင်လျက်ရွာထဲမှအုပ်အုပ်ကျက်ကျက်စကားပြောသံများကိုနားဆွင့်နေမိသည်တို့ရတွင်မင်းသမီးကလေးမေရီသည်ထိုလယ်သမားများအကြောင်းကိုမတွေးတော့ချေမိမိ၏စေတနာကိုဝေဒနာထင်လျက်ရှိသူများအကြောင်းကိုတွေးတော့နေ၍လဲဘာအကျိုးထူးအောင်မည်နည်း၎င်းတို့အကြောင်းကိုမြည်မျှတွေးစေကမူမိမိသည်၎င်းတို့၏စိတ်သဘောကိုနားမလည်နိုင်တော့ပြီဟုမင်းသမီးကလေးမေရီကယူဆလျက်ရှိလေသည်မင်းသမီးကလေးမေရီသည်ယခုအချိန်၌မြည်သူအကြောင်းကိုမျှတွေးတော့ခြင်းမရှိဘဲမိမိ၏ပူဆွေးတော့ကကိုသာတွေးလျက်ရှိ၏နေရီထိုင်ရီကိစ္စအဝဝတို့ကြောင့်တောကကိုမေ့ပြောက်နေခဲ့ရက
ယခုလိုအထီးတည်းရှိသည့်အခါ၌ထိုတောကသည်ခေါင်းပြူ၍ပေါ်ထွက်လာပြန်လေသည်လေသည်နေဝင်ပြီးကလေးကတိတ်လျက်ရှိ၏ညသည်တိတ်ဆိတ်ငြိမ်သက်လျက်ရှိကမွေးပြန့်လျက်ရှိလေသည်၎င်းအချိန်လောက်အရတွင်ရွာထဲမှအုပ်အုပ်ချက်ချက်အတံများသည်တိတ်ဆိတ်သွားကြ၏ကျက်ဖတကောင်သည်တောင်ပန်တစ်ဖြက်ဖြက်ရိုက်၍တွန်လိုက်၏တံပြာပင်များချာမှလားပြေဝင်ကြည့်သည်တငိမ့်ငိမ့်ထွက်ပေါ်လာလေသည်နှင်းမုံကလေးများသည်တဖွဲဖွဲကြဆာပြူလာလေသည်ရွာတစ်ရွာလုံးနှင့်ဆန်အိမ်ကြီးတစ်ခုလုံးမှတိတ်ဆိတ်ချမ်းသာလျင်ကြီးစိုးလျက်ရှိ၏မင်းသမီးကလေးမေရီအိစိတ်တွင်ခမဲတော်ကြီးမကြမ်းမမာဖြစ်ခဲ့ပုံကံတော်ကုန်ခဲ့ပုံစသည့်မကြသေးသောအတိတ်မှဖြစ်ရများသည်တစ်ခုပြီးတစ်ခုပေါ်လာကြ၏မင်းသမီးကလေးမေရီသည်ခမဲတော်ကြီးကံတော်ကုန်ကန်သည်တွေ့မြင်ရသည့်အချင်းအရာမှအပါအချားအဖြစ်ပြက်များကိုပြန်၍စဉ်းစားကြည့်မိသည်ခမဲတော်ကြီးကံတော်ကုန်ကန်သည့်မြင်ကွင်းကိုကဤလိုတိတ်ဆိတ်ခြောက်ခြားဖွယ်ကောင်းသည့်အကာလညအခါတွင်မတွေ့ရသဖြင့်ထိုမြင်ကွင်းပေါ်လာတိုင်းဖြောက်ဖြက်ပြက်လိုက်သည်ပြန်၍တွေးလိုက်တိုင်းလည်းထိုအချင်းအရာများသည်ယခုပင်ဖြစ်နေသလိုလိုအနာဂတ်တွင်ပင်ဖြစ်တော့မယောင်ယောင်ဟုစိတ်ထဲတွင်ဝိုးဝါးထင်လာကြကအကွင်းလိုက်အကွင်းလိုက်ပေါ်လာကြသည်မင်းသမီးကလေးမေရီသည်တောင်ကရုံး၌ခမဲတော်ကြီးပထမဆုံးယောဂစဖောက်သည့်နေကိုမြင်ရောင်နေသည်ထိုစဉ်ကအရေးပေါ်စစ်သည်စုများသည်ခမဲတော်ကြီးကိုပန်းကုန်ထဲမှတွဲခေါ်လာခဲ့ကြ၏ခမဲတော်ကြီးသည်ရှာလေးကြီးဖြင့်စကားကိုမျှပီပီသသမပြောနိုင်တော့ဘဲမိမိအားထိတ်လန့်တုန်လှုပ်စွာကြည့်နေပုံကိုမြင်ရောင်လာနေသည်အင်းဆုံးကနေပြောထားတဲ့စကားတွေကိုအဲ့ဒီနေ့ကလေးကပြောချင်ဟန်တူရဲ့ဖေဖျားဟာတစုံတစ်ခုပြောတော့မယ်ကြံရင်တေးတေးချာချာစဉ်းစားပြီးမှပြောလို့ရှိတယ်မင်းသမီးကလေးမေရီသည်တွေးရင်ခမဲတော်ကြီးနောက်ဆုံးယောဂါမဖောက်ခင်တညကိုမြင်ရောင်လာပြန်သည်ထိုစဉ်ကမင်းသမီးကလေးမေရီသည်ခမဲတော်ကြီးကအိပ်ရန်ပြောသည်ကိုပင်အိပ်မပြောနိုင်ပဲစိတ်တထင်ထင်နှင့်အောက်ထက်သို့ဆင်းလာကတကားဝတွင်ချောင်း၍နားထောင်ခဲ့သည်ခမဲတော်ကြီးသည်ကရိုင်းမီးယားကျွန်းဆွယ်စစ်ပွဲများအကြောင်းရွှေနန်းရှင်မေတော်ဖရာအကြောင်းကရိုင်းမီးယားကျွန်းဆွယ်မှပူနွေးသောညချမ်းချိန်များအကြောင်းစသည်တို့ကိုကျွံယုံကြီးတီကွန်အားပင်ပန်းနွမ်းနယ်သည့်အတန်ဖြင့်ပြောနေတဲ့ကိုကြားရောက်မိ၏ခမဲတော်ကြီးဟာစကားပြောချင်ရသားနဲ့ထိတ်ထားကိုတော့ဘာဖြစ်လို့များခေါ်ပြီးစကားမပြောတယ်လဲမသိဘူးနော်တကယ်လို့သာအဲ့ဒီတုန်းကထိတ်ထားရှိရင်လဲခမဲတော်ကြီးဟာကံတော်ကုန်ကန်ကြီးပြောတဲ့စကားတွေကိုပြောမှာပဲမှတ်မိသေးတယ်တီကွန်နဲ့စကားပြောရင်ထိတ်ထားအကြောင်းကိုနှစ်ခါတောင်မေးတယ်အဲ့ဒီတုန်းကသမီးတော်ကိုတွေ့ချင်ရှာဟန်ကြူတယ်သမီးတော်အနားမှာရောက်နေတာကိုမသိရှာဘူးအင်းခမဲတော်ကြီးမှလည်းစကားပြောစရာလူမရှိတော့တီကွန်နဲ့ပဲအချိန်ကုန်ရတော့ရှာတာပဲတခါလဲခမဲတော်ကြီးဟာချွေးမတော်လီစာအကြောင်းချွေးမတော်လီစာဘယ်ရောက်နေသလဲဆိုတဲ့အကြောင်းတီကွန်ကိုမေးတယ်သူ့ချွေးမတော်ဆုံးပြီဆိုတာကိုသတိမေ့နေပုံရတယ်တီကွန်ကချွေးမတော်မရှိတော့ဘူးလို့ပြောတော့တီကွန်ကိုယ်တော်အော်ဟစ်ကျင်းမောင်းနေသေးတယ်ခမဲတော်ကြီးဟာအဲ့ရဘော်ကိုပင်ပန်းကြီးစွာလှဲရင်ဖျားဖျားနဲ့တနေတာကိုကြားရောင်သေးတော့တယ်ဒီတော့ကငါဘာဖြစ်လို့များခမဲတော်ကြီးရဲ့ခန်းဆောင်ထဲကိုဝင်မသွားမိပါလဲငါသာရောက်သွားလို့ရှိရင်ခမဲတော်ကြီးတော်တော်ကြီးကြီးလင်းလင်းဖြစ်ချင်ဖြစ်လာမှာပဲမင်းသမီးကလေးမေရီသည်တွေးတော်လျက်ရှိရာကကံတော်ကုံမြင့်နေတွင်တမီးတော်ဟုကျင်နာယူရစွာခေါ်သွားတဲ့ကိုကြားရောင်လာပြန်လေသည်မင်းသမီးကလေးမေရီသည်ထိုစကားကိုပါဇက်မှထုတ်ရွတ်လိုက်ရင်ငိုချလိုက်မိသည်ညရည်များသည်ဝိညာဉ်ကိုပေါ်ပါသွားစေသည်မှာအမှန်ပင်ဖြစ်လေသည်ချက်ချင်းပင်ခမဲတော်ကြီး၏မျက်နှာသည်လည်းရှေ့တွင်ပေါ်လာလေသည်တို့ရတွင်ထိုမျက်နှာမှာမင်းသမီးကလေးမေရီတွေ့မြင်နေကြမျက်နှာမျိုးမဟုတ်ဘဲကံတော်ကုန်ကန်သည်မိမိအားသမီးတော်ဟုခေါ်လိုက်စဉ်ကဖြစ်ပေါ်ခဲ့သောကြောက်လန့်အားငယ်လျက်အတွန့်အစင်းများအထင်းသားပေါ်လျက်ရှိသောမျက်နှာဖြစ်လေသည်သမီးတော်မင်းသမီးကလေးမေရီသည်ထိုစကားကိုရွတ်လိုက်သည်ဒီလိုခေါ်လိုက်တော့ကခမဲတော်ကြီးဟာဘာတွေများတွေးနေပါလဲခုကောဘာတွေများတွေးနေပါလဲဤမေကွန်သည်မင်းသမီးကလေးမေရီ၏ခေါင်းထဲသို့ရောက်လာ၏ထိုမေကွန်ကိုဖြည့်သည့်အနေဖြင့်ဗဇက်တွင်ပေါ်ဝါစီးလျက်ခေါင်းတွင်လဲနေသောခမဲတော်၏အာသူဘရုပ်သည်ရှေ့တွင်ပေါ်လာ၏ခမဲတော်ကြီး၏ရုပ်ခန္ဓာကိုနောက်ဆုံးထိလိုက်စဉ်ကမိမိထိထားသောကိုယ်ခန္ဓာကြီးသည်ခမဲတော်ကြီး၏ကိုယ်ခန္ဓာမဟုတ်တော့မင်းသားကြီးဘိုလကွန်စကီ၏ခန္ဓာကိုမဟုတ်တော့ရုပ်ဆောင်နေသည့်အပုတ်ကောင်ကြီး၏အတဘောကြီးမျှတာတကားဟုကြောက်ရွံ့ထိတ်လန့်ခဲ့ဘူးရာယခု
to Thailand Chao Yon Chimyo di Menimigli Meru Ijian Duen to Wen Yao La Bian Li di. Menimigli Meru di Ayong Piang Ka Mieta Po di Amya Atang Wei di Toya Duen Me Ya Ra Bi. Menimigli Meru di Piu Jian Do Mya Lo Mya Pien La Yang Chi Mya Go Lagao Ajay Mya Go Lagao Lan Yue Ji Lai Yi. Ji Lai Dai Atta Gen Me Lia Shi Pi Pieto Kamero Ji Yi Mya Na Go Da Mien Yang Lia Shi Ka San En Ji Go Pong O Lia Shi Do Dei Se Chen di Mimi a sok kai phet nye lia shi di ho tem man mi le di. Tonya sha, tonya sha. Menimi gle me ri di su su wa wa o he kha, tei sei lia shi do san ain ji re ma a se gan tan lia re to pye sin la ga i. A thain do ji ne a se gan mya di menimi gle me ri than to pye la cha le di. Di nya ma, sa ne nyin chan yi sa au a mat khon ne pi ba bi pya. Naw ne ri ma sa la pi lo Sao amat shiko, sa tiin pa piya pi toba me. Jizu miya ite maare.